교진아가 다가뽕만 다수의 라인원이 그나루와 따뜻히 간사하니야래 두후이 예보피라비 원나이원나이코야메소이 민변이래 그나루와 프로시자야수 난데당 싸워메 차로 싸워메 내종 동라 싸워메 피나이밤라 창나대루리야로 채친 인슈랑 콜라 인슈랑아래 ตุตุเสยองตุฟงขอไปแล้วเฉ็จๆดีลูนาเสยองหลวยเสยองว่าโลอะไรกระนาดว่าซีดีย้ายดาบ่าย้ายดาตุ้ยเสดาเฉ็จๆลูออปเรชั่นลูเฉ็จๆลูอะกุซุซอมเลยทําไมอกุเมียนเปาะได้สนิทจีกาเมียนเปาะได้ดิโมคราซีมาเอ้าอย่าไหนบ่ล่ะบ่าดิเปาะเนดาเลยอย่าบ่าดิอย่ากูอย่าอะเกลุกูเสียงกูตะปะไล่ลูเสียงวงกะอี้จี้บิลูอยู่ซะเดโดดิมโห ဒီနိုင်ငံမှာမြန်မာနိုင်ငံမှာပြောတဲ့ပြင်ပလူနာကုဌာနအရေးပေါ်စေယုံကြီးအရေးပေါ်လို့မျိုးစေယုံတိုင်းစေယုံတိုင်းမှာအရေးပေါ်ဌာနရှိတယ်စေယုံတိုင်းမှာသူတို့ကအေအန်အီလို့ခေါ်တယ်ဒီမှာအမှန်ချက်စီပေါ်အဲ့ဒီစေယုံကိုလူတိုင်းလူတိုင်းဘာရောဂါပဲဖြစ်ဖြစ်တပြလို့ရတယ်ဒါပေမဲ့အဲ့ဒီမှာတော့တန်းစီရတာနည်းနည်းများတယ်ဒါပေမဲ့ရောဂါအနေထားကိုကြည့်ပြီးတော့ကိုကအလွန်အမတန်ခံစားနေရတယ်
ဘူးပြန်ပြန်လှောက်တာလက်မခံဘူးဘာလို့ရေးမကြည့်ဘူးလိမ်ပြီးတော့တော့မပြနဲ့တို့တော့သိတယ်တကယ်လို့ကျွန်တော်ကနေပြောသလိုအလွန်အမတန်အရေးကြီးတဲ့ဥပမာသွေးဝန်းသွားနေတယ်ဆိုပါစို့ဒါအလွယ်ဆုံးပေါ့သွေးဝန်းသွားနေပြီဆိုရင်ကိုကမရတော့ဘူးသွားသွေးတွေကဘောစင်တာနဲ့ချက်ချင်းကိုအိမ်ကိုကားကိုတို့မှ ambulance ကိုခေါ်ချက်ချင်းဆေးရုံရောက်သွားဆေးရုံရောက်သွားတဲ့ဆရာဝန်ကြီးကကြည့်ပြီးတော့ဒီလူကို operation လုပ်ဖို့လိုအပ်တယ်ဆိုချက်ချင်းလုပ်ပေးတာကျွန်တော်ကနေပြောတဲ့ကျမ်းမာရေးအာမခံလူတွေရတဲ့အတိုင်းကနေတော့တထေးတွေတိမ့်တရာတိမ့်တထောင်တိမ့်တထောင်ယူရီးယားနိုင်ငံမှာတကုတဲ့စင်ကူနိုင်ငံမှာတကုတဲ့ UK နိုင်ငံမှာလာကုတဲ့အခွင့်အရေးကိုချက်ချင်းလုပ်ပေးတာအဲ့မှာမှာအလုံးအမတန်အရေးကြီးတဲ့ဟာကိုသူတွေ့သွားပြီးတော့ဒါဒီ operation အကြီးကြီးတွေလုပ်ရမှာသူချက်ချင်းဒီလူနာကိုလိုအပ်တဲ့ပြုစုမှုတွေစောက်ရှောက်မှုတွေလိုအပ်တဲ့ကနေတော့ကျွန်တော်ပြောတဲ့ဓာတ်မှန်ရိုက်မယ်စကန်ရိုက်မယ်အာမာရန်ရိုက်မယ်ဒီအထွာဆောင်ရိုက်မယ်သွေးစင်မယ်သွေးဖောက်မယ်အကုန်လုံးစေယုံထဲမှာရှိအကုန်ရှိတယ်ချက်ချင်းအဲ့ဒါလေပုံမှန်ကျွန်တော်ကနေပြောသလိုဆရာဝန်တွေကညွန်ထားတဲ့လူတွေကတန်းစီရတယ်နှစ်ပတ်အဲ့လူတွေပါအကုန်ကြော်ပြီဒါအရေးပေါ်ကလာတဲ့လူတွေအကုန်လုံးအဲ့လူတွေအကုန်လုံးကြော်အကုန်ချက်ချင်းရိုက်ပြီးလိုအပ်တဲ့ operation လုပ်မယ်သူတို့ချက်ချင်းဆရာဝန်ကြီးတွေအစီအွေးထားသူတို့စေယုံတိုင်းစေယုံတိုင်းမှာ operation တိုင်းမှာအရေးပေါ်ရှိပြီသားကျွန်တော်ကနေပြောတဲ့အရေးပေါ်တထေးများပတ်စံ3000ပေးတဲ့လူတွေ3000ပေးတဲ့လူတွေ3000ပေးတဲ့အခွင့်အရေးကိုကနေတော့ပတ်စံတပြားမှဝင်ဝင်မရှိဘူး homeless တိုက်ပြူလည်းဘာမှဝင်ဝင်မစားဘူးမတမဆွမ်းလည်းဖြစ်နေသေးတယ်မိဘလည်းမရှိဘူးဆွေမျိုးလည်းမရှိဘူးရတယ်ချက်ချင်းကျွန်တော်ကနေပြောသလိုဒီကနေတော့ insurance အသက်အာမခံကုမ္ပဏီကကျန်းမာရေးအာမခံကုမ္ပဏီကပေးတဲ့ဝန်ဆောင်မှုမျိုးသတိမြမိမိရဲ့ပတ်စံများတိတ်တရားတိတ်တထောင်တိတ်တထောင်တိတ်တသာတကဘာလုံးမှာသွားကုနေတယ်လေရွယ်နဲ့ကုတဲ့အခွင့်အရေးမျိုးကိုခဏတုန်းကကဘာအကောင်ဆုံးဆေးရုံတွေကခွဲခြားဆက်ဆံမှု discriminate မရှိဘဲနဲ့ကုတာပြီအရေးကြီးရင်အဓိကဆရာဝန်ကဆုံးဖြတ်ချက်ပဲ right to help ဖြစ်တဲ့ right to decision right to responsible ပဲအဲ့ဒီကျမ်းမာရေးဆရာဝန်ကြီးများရဲ့ဆုံးဖြတ်ချက်တွေဒီလူနာကိုချက်ချင်းခွဲမယ်ဒုတိယမဟုတ်ဒီလူနာကိုအရေးပေါ်စမ်းသပ်မှုတွေလုပ်ပြီးအရေးပေါ်ခွဲမယ်လို့ဆုံးဖြတ်ရင်ကုန်ကြမှုရေးကိုဘာမှထည့်စင်စားစရာမလိုဘူးအဲ့ဒီလူနာကအဝတ်တရေကိုတကူနဲ့ဆေးရုံအေကနာတော်ကဆေးရုံကပေါ်ဝင်သွားကနာတော်ကအရေးပေါ်ဝင်သွားလူနာဒီအကောင့်ပဲဂတိနဲ့နှစ်ပတ်နေမယ်တန်းနေမယ်ကျွန်တော်တို့ဒီကလေးဆေးရုံမှာတစ်နှစ်တောင်ကြာတယ်အကုန်ပြန်ဆင်းလာတပြားတစ်ချက်မှဘာမှပေးစရာမလိုဘာမှထမင်းလည်းပို့စရာမလိုဘာမှလည်းကျွေးစရာမလိုအကုန်လုံးဆေးရုံကအစအဆုံးဝန်ထမ်းပေါင်းမြောက်များစွာခံတာတွေကျွန်တော်တို့ကလေးဆေးရုံမှာဆိုရင်ကျမရဲ့ဝန်ထမ်းဒါမကကလေးများကိုမှုဖို့ကလေးများကိုပျော်အောင်လုပ်ဖို့ကလေးနေတဲ့ကစားပေးမှုအဖွဲတွေတောင်ဖွဲ့ထားတယ်ဝန်ထမ်းနေခံတာတွေကလာတော့နလန်ထလာတဲ့ကလေးတွေအယုတ်လေးတွေယူသွားပြီးကလေးတွေကိုတီးတန်းသဆော့ပေးတယောက်ချင်းဆော့ပေးတာကလေးတွေနားထောင်ဖို့အတွက်ဆေးရုံတွင်ကလေးရေဒီယိုလေးတွေပါလွှင့်ပေးထားတယ်အခုလိုကျွန်တော်ပြောနေသလိုမိုက်လေးနဲ့ကလေးတွေကိုစကားတွေပြောပေးနေတယ်ကလေးတွေအကြိုက်တချင်းလေးလွှင့်ပေးတယ်ကလေးတွေကိုရုပ်ရှင်ကားလေးတွေပြပေးနေတယ်ကလေးတွေကိုတီးသန့်ပြုစုမဲ့ကျမ်းမာရေးဝန်ထမ်းအပြင်ကလေးတွေရဲ့ပျော်ရွှင်မှုကစားဖို့အတွက်ကလေးတွေကိုမှုဖို့ကလေးတွေကိုစော့ဖို့အဲ့ဒါမျိုးဝန်ထမ်းတွေလည်းခံထားတယ်စောစောတုန်းကတထေးများတက်နိုင်တဲ့တကယ်ကမ္ဘာအကောင်ဆုံးပုဂ္ဂလိကဆေးရုံတွေမှာရတဲ့ 5 star ဝန်ဆောင်မှုမျိုးကိုလူတိုင်းလူတိုင်းအရေးပေါ်ဖြစ်လာရင်ပြည့်စုံဆောက်ရှောက်ပေးတဲ့စနစ်ပဲ
အဲ့ဒါကျွန်တော်တို့သွားမယ်သာယာသောဒီမိုကရေစီနဲ့ right to help ပဲလှိုင်ဝင်းကြီးမင်းဘာတွေပြောနေတာလဲဒါတွေကစိတ်ကူးရင်ကြီးမထင်ပါနဲ့စိတ်ကူးမရင်ပါဘူးကျွန်တော်တို့သွားတဲ့သာယာသောဒီမိုကရေစီနိုင်ငံတိုင်းနိုင်ငံတိုင်းမှာအဲ့ဒီစနစ်ကိုရောက်နေပြီအဲ့ဒီအတိုင်းကိုလည်းတကယ်ပြုစုစောင့်ရှောက်ပေးနေပြီတကယ်ကိုအရေးပေါ်ဖြစ်လာရင်တပြားတစ်ချက်မှကုန်စရာမလိုဘူးမြန်မာနိုင်ငံမှာသိန်းတစ်ထောင်သိန်းတစ်သန်းသိန်းတစ်သန်းကုန်မဲ့ပတ်စံလည်းတပြားမှကုန်စရာမလိုဘူးအဲ့ဒီတိုင်းပဲပုဂ္ဂလိကဆေးရုံတွေယူရီးယားဆေးရုံကြီးတွေအင်္ဂလန်နိုင်ငံမှာလာတက်မဲ့ဒေါ်လာဖန်နဲ့ကြီးသိန်းနဲ့ကြီးတွေပြရတဲ့ဆေးရုံတွေအမေရိကန်မှာတော့တက်မဲ့ဒေါ်လာဖန်နဲ့သိန်းနဲ့ကြီးတွေတကယ်ထူးခြားတဲ့ယောဂါတွေကိုတကယ်ကပအကောင်ဆုံးပညာရှင်တွေနဲ့ရုပ်ရှင်တွေမှလည်းကြည့်အဲ့ဒီအခွင့်အရေးမျိုးကိုဒီနိုင်ငံမှာကိုကိုယ်နိုင်ငံမှာကိုအဲ့လိုအကောင်ဆုံးဆေးရုံတွေနဲ့အဲ့ဒီအကောင်ဆုံးဆရာဝန်တွေအကောင်ဆုံးနှီးပညာတွေနဲ့အကောင်ဆုံးဝန်ဆောင်မှုတွေနဲ့ကိုစောစောအတိုင်း right to help နိုင်ငံသားတိုင်းနိုင်ငံသားတိုင်းလူသားတိုင်းလူသားတိုင်းကိုယ်နိုင်ငံသူနိုင်ငံသားတိုင်းကိုလှုပ်ပေးလို့ရဖို့စနစ်ကိုကျွန်တော်တို့သူတို့တယောနေတဲ့သူတို့လှောင်ပြောင်နေတဲ့အနောက်တိုင်းဒီမိုကရေစီပဲအနောက်ယဉ်ကျေးမှုပဲလူတွေထင်နေတာကအနောက်တိုင်းယဉ်ကျေးမှုဆိုတာဥစ္စာတွေဗယံမတာဖို့မူယူတောင်းကြံအဲ့ဒါကလူဖွဲ့စည်းတိုင်းမှာအ ਨੇ စုကနေရာတကာရှိတာပဲ ਨੇ ကလက်တက်တဲ့လူပိုင်းမူယူတောင်းကြံမှာမပပြင်းမှလည်းလူတိုင်းမှာရှိတာအများစုလူတိုင်းသားတွေလူကိုလူလိုမြင်နေမိမိနိုင်ငံမှာရှိတဲ့နိုင်ငံသားတိုင်းနိုင်ငံသားဆင်းရဲချမ်းသာမရွေးလူတိုင်းလူတိုင်းရမယ်အခွင့်အရေးချမ်းသာတဲ့ကလေးတွေကမိဘတွေကအိမ်မှာထမင်းကျွေးလိုက်မယ်ကောက်ကောင်းစားရမယ်ကိတ်မှုတွေစားမယ်ဆင်းရဲတဲ့ကလေးတွေကမိဘတော်ထမင်းနဲ့မှန်အောင်မစားနိုင်ဘူးအဖေကအလုပ်လုပ်ပြီးစိုက်ကားနေပြီးပြန်လာရင်ကုန်ထမ်းပြီးပြန်လာရင်ရေထမ်းပြီးပြန်လာရင်ပါလာမယ့်ပတ်စံလေးနဲ့အမေကတမျောမျောနဲ့ဆံဝယ်စားရမယ်အဖေမပါလာရင်အဖေကဟိုပြေးပောင်ဒီပြေးပောင်နဲ့အမေကလှုပ်ရပြီးတော့စားမဲ့ကလေးတွေကနောက်နေ့မနေ့ကြောင်းသွားတဲ့ခါမှာအိုးစားအစ်စ်ဝယ်ပေးဖို့နေတယ်ဆိုရှိတဲ့အိုးအစားလေးတွေကိုချုပ်လှုပ်ပြီးတော့သွားတဲ့ကလေးတွေကဘလို့အသာရင်းတွေနောက်ဆုံးပုံမှန်ထမင်းပူတော်ထည့်ပေးနိုင်ဖို့အနိုင်နိုင်ဒါဆိုရင်ဒီကလေးတွေက right to education လို့ပြောသော right to ခံစားခွင့်ရကျောင်းထဲမှာရောက်တဲ့ခေမှာငယ်ရတဲ့ဒီနှုတ်နယ်တဲ့ကလေးတွေရဲ့နှလုံးသားမှာသူတို့ကြတော့ကောင်းကောင်းစားတယ်။ तू အဲ့ဒါကြီးမတွေ့တတ်ဘူးလေ။ तू ဘယ်ချမ်းသာလားစိတ်ဟိတာ तू မသိဘူး။သူတို့ကောင်းကောင်းစားရင် तू လည်းစားကျင်တယ်။သူတို့ဒီချမ်း तू ဘေးရတငယ်ချင်းကပစုံတော့စားကျင်ရင် तू လည်းစားကျင်တယ်ခင်ဗျ။အဲ့ဒီချိန်မှာဒီကလေးရဲ့သင်ခင်မှုတွေဒီကလေးရဲ့အားငယ်မှုတွေဟာကလေးရဲ့ဥနောက်ဖို့ပြုမှုကိုပါတခါတည်းထိခိုက်သွားတာ။အဲ့ဒီကနေမှညံတုံးအကြံတုံးညံတုံးနေနဲ့မလိုလားအပ်တဲ့စန့်ကျင်ဘက်တွေဖြစ်သွားပြီးကလေးတွေဟာနိုင်ငံရဲ့အနာကအညွတ်အဖူးလူတွေကဘလို့ဆုံးရှုံးသွားတာကိုသိတဲ့အတွက် right to ကလေးတိုင်းကလေးတိုင်းကြောင်းတက်တဲ့ကလေးတိုင်းကိုမတို့အိမ်ကဘယ်သူမှထမင်းမှုယူမလာတဲ့နိုင်ငံတော်ကကျွေးမယ်စနစ်မင်းချမ်းသာတဲ့ကလေးလဲနိုင်ငံတော်ကစီစနစ်နဲ့ကျွေးမယ်ဒီသုံးဒီ last ကိုပဲစားရမယ်စင်ရတဲ့ကလေးလဲလူတိုင်းစားရမှာကလေးတွေစာလောင်နေပြီးတော့ပညာသင်လို့မရဘူးအဲ့ဒါ right to education နဲ့ right to ပဲအခွင့်အရေးဆိုတာဒါကိုပြောတာဒါကြောင့်ကနာတော့ကကျောင်းပိတ်တဲ့အချိန်မှာကျောင်းကမကျွေးတဲ့ခါကြတော့ဒီကလေးတွေမိဘကမဝင်ဝင်မရှိလို့အိမ်မှာဗိုက်စာနေမှာပေါ့မနဲ့မလို့ရင်သူများကလေးတွေကမဝင်ကားတွေအမျိုးမျိုးစားခောက်ဆွဲတုပ်တွေအမျိုးမျိုးစားတိုးရှည်တွေပလာတာတွေအမျိုးမျိုးစားဆိုသူတို့အိမ်မှာကစားတော့ပဲပြုတ်တော့နိုင်နိုင်ဆန်နဲ့စီစားတဲ့အနေနဲ့ဒီကလေးတွေဟာလာနေတဲ့ခါကျရင်ဒီကလေးတွေကဘလို့စိတ်အားငယ်သွားမယ်ဒီကလေးတွေကျမရေးဖွံ့ဖြိုးမှုတွေဒီကလေးရဲ့စိတ်တန်ရာရမှုတွေဒီကလေးရဲ့ခန္ဓာကိုယ်ဖွံ့ဖြိုးမှုတွေကအဲ့ဒီကလေးတွေကနိုင်ငံရဲ့အနာဂတ်တွေဖြစ်တဲ့အတွက်မရဘူးကျောင်းပိတ်ရင်လည်းနိုင်ငံတော်ကမိဘတွေကိုမိဘတွေရဲ့အကောက်ထဲကိုပတ်စံထည့်ပေးတဲ့စနစ်ဘောက်ဖူဘောင်ချာလို့ခေါ်တဲ့ဘောင်ချာလေးတွေပို့ပေးလိုက်တယ်ပြောစင်တာကပတ်စံမဟုတ်ဘူးအဲ့ဒီဘောင်ချာနဲ့ခဏတော့ကတချို့နေရာမှာတောက်ဝယ်ပြီးတော့ကလေးတွေကိုကျွေးတဲ့စနစ်